အီရန်နိုင်ငံမှာအကြမ်းဖက်လှုပ်ရှားနေတဲ့အာရစစ်သွေးကြွအဖွဲ့ရဲ့လက်ချက်ကြောင့်ဒေသမှုတွေလူမဆန်တဲ့လှုပ်ရက်တွေအပေါ်မှာအမေရိကန်ပြည်ထောင်စုကဖြစ်တင်ရှုတ်ချပါတယ်။2014ခုနှစ်နိစံပိုင်းကနေ2015ခုနှစ်နောက်ပိုင်းအတွင်းအီရန်နိုင်ငံမှာအကြမ်းဖက်မှုတွေကြောင့်အရက်သား19,000ဒေသမှု3,000ကျော်ဦးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်ဆိုတာကိုဖော်ပြထားတဲ့ကုလသမဂ္ဂရဲ့အစီရင်ခံစာအပေါ်မှာအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနအရာရှိတဦးကမှတ်ချက်ပေးတဲ့နေရာမှာထည့်သွင်းပြောဆိုခဲ့တာပါ။အကြမ်းဖက်ဝါရီတွေကလူပေါင်း 3,500 လောက်ကိုလည်းကြေကျွနေဖြစ်နေထိမ့်သိမ်းချတယ်လို့ကုလသမဂ္ဂအစီရင်ခံစာထဲမှာဖော်ပြထားပါတယ်။ဒီကြောင့် VOA သတင်းတောက်စလက်တီစာဟုတ်ရဲ့သတင်းလွှာကိုတော့ကိုအောင်လွေဦးကတင်ပြပေးပါမယ်ရှင်။အစီရင်ခံစာမှာဖော်ပြထားတဲ့ကိန်းဂဏန်းတွေဟာတုံ့လောက်စရာကောင်းနေဆိုပေမဲ့လက်တွေမှာအခြေအနေဟာဒီထက်အများကြီးပိုဆိုးနိုင်တယ်လို့လည်းကုလသမဂ္ဂတာဝန်ရှိသူတွေကပြောပါတယ်။အစီရင်ခံစာပါအချက်လက်တွေကိုတော့အသက်မသေးလွတ်မြောက်လာသူတွေမျက်မြင်တွေ့သူတွေထံကရရှိတဲ့အချက်လက်တွေကိုအခြေခံပြုစုခဲ့တာဖြစ်ပေမဲ့ကျန်းကျုပ်ရက်ဆက်တဲ့လောရက်တော်တော်များများကတော့မှတ်တမ်းမတင်နိုင်ခဲ့ပါဘူး။ရက်ဆက်တဲ့အကျန့်ဖက်လောရက်အများစုကတော့ IS အစွန်းရောက်တွေကကျူးလွန်ခဲ့တာလို့လဲကုလသမဂ္ဂပြောခွင့်ရအမျိုးသမီး Ravina Shamdasani ကပြောဆိုခဲ့ပါတယ်။ ISIL in particular has been employing the most brutal and bloodthirsty ways to kill မျိုးလို့ကွပ်မျက်တဲ့နေရာမှာအရက်ဆက်ဆုံးနှီးတွေကိုတော့အထူးသဖြင့် IS အစွန်းရောက်တွေကသုံးလေ့ရှိတာပါရှင့်။လူတွေကိုလှောင်ရင်နဲ့ထည့်ပြီးတော့ရေထဲကိုပစ်ချတာမျိုးလဲသူတို့လုပ်ခဲ့ပူပါတယ်။ဒီအရာမဟုတ်တဲ့အကြောင်းရင်းနဲ့လူတွေကိုတတ်ပစ်နေရပါ။ဘာသာရေးဆရာတယောက်ဆိုရင်လည်းဆူတောင်းတာမမှန်လို့ဆိုပြီးတော့တတ်ခံရပါတယ်။ကလေးစုပေါင်း800လောက်ပြန်ပြီးဆွဲခံရတဲ့အထောက်အထားတွေလည်းကျမတို့မှာရှိပါတယ်။ဒီကလေးတွေကိုတိုက်ခိုက်ဖို့နေရာမှာအတင်းကျပ်ခိုင်းစီတာမျိုးဘာသာရေးကြောင်းတွေရှေ့တန်းစစ်မြေပြင်တွေကိုတခါတည်းပို့လိုက်တာမျိုးတွေလည်းရှိပါတယ်။အဲဆွန်ရောက်တွေရဲ့လက်ကနယ်မြေတွေကိုပြန်လဲသိမ့်ပိုက်နိုင်နေဆိုပေမဲ့လည်းအချမ်းဖက်လူရက်တွေကတော့ရက်တံမသွားပါဘူး။ We have also documented အစိုးရကိုထောက်ခံတဲ့တပ်ဖွဲ့တွေကျူးလွန်တဲ့လူရက်တွေကိုလည်းကျွန်တော်တို့မှတ်တမ်းတင်ထားပါတယ်။တချို့နေရာတွေမှာ IS တွေသိမ်းထားတဲ့နယ်မြေကထွက်ပြေးလာတဲ့သူတွေကိုလုံခြုံရေးတပ်ဖွဲ့တွေကဖမ်းဆီးတာနှင်ထုတ်တာမျိုးတွေရှိပါတယ်။ကုလသမဂ္ဂရဲ့အစီရင်ခံစာပါတည်ဆုံးသူအရေးအတွက်ကိန်းဂဏန်းအချက်လက်တွေကိုတော့အမေရိကန်ပြည်ထောင်စုကလက်တလောတိကျအတည်မပြုနိုင်သေးပါဘူး။ဒါပေမဲ့လည်း IS အစွန်းရောက်တွေရဲ့ရက်ဆက်ကြမ်းကြုတ်မှုကတော့မငြင်းနိုင်တဲ့ကိစ္စတစ်ခုလို့အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ဂျွန်ကာဘီကအင်္ဂါနေ့မှာပြောဆိုခဲ့ပါတယ်။ The depth of ISIL's depravity has already been well documented. ISIS တဲ့ဆိုးရွားတဲ့လုပ်ရက်တွေဘလောက်ထိကြီးမားတယ်ဆိုတာကတော့ထောက်ထားမှတ်တမ်းတွေရှိပြီးသားပါ။အခုအစီရင်ခံစာမှာလည်း ISIS အဖွဲ့ရဲ့အကြမ်းဖက်လှုပ်ရှားမှုတွေမှာသုံးတဲ့ရက်ဆက်မှုတွေကိုဖော်ပြလိုက်တာပါပဲ။ဂျပန်နိုင်ငံကတော့အီရန်နဲ့ဆီးရီးယားနိုင်ငံတွေကအကြမ်းဖက်မှုတွေကြောင့်ထွက်ပြေးလာတဲ့ဒုက္ခသည်တွေကိုနောက်ထပ်အကူအညီပေးမယ့်အစီအစဉ်တစ်ခုကိုအင်္ဂါနေ့မှာပဲကြေညာလိုက်ပါတယ်။အသုံးစရိတ်တွေအတည်ပြုချက်ရပြီးရတဲ့နောက်ထပ်အကူအညီတွေပေးရဖို့စီစဉ်နေတဲ့အကြောင်းဂျပန်နိုင်ငံရဲ့ဝန်ကြီးဖူမီယိုကီရှိရာကပြောဆိုခဲ့တာပါ။မစီးရီးယားအခုဒီအိရက်ကနန်မင်တို့ဆီးရီးယားအီရန်နဲ့အင်းနီဂျင်နိုင်ငံတွေကပြည်တွင်းပြည်ပဒုက္ခသည်တွေအတွက်ဂျပန်နိုင်ငံကထောက်ပံ့ထားတဲ့ဒေါ်လာတန်810ဘုအကူအညီတွေအပြင်နောက်ထပ်ဒေါ်လာတန်350ဘုအကူအညီတွေထပ်ပေးမှာဖြစ်တဲ့အကြောင်းကြေညာလိုပါတယ်။ US ဆီးရီးယားနဲ့တခြားနိုင်ငံတွေကအကြမ်းဖက်မှုတွေကြောင့်ထွက်ပြေးလာကြတဲ့ထောင်နဲ့ချီရဲ့ဒုက္ခသည်တွေကတော့အနောက်ဥရောပနိုင်ငံတွေမှာခိုလုံခွင့်ရဖို့ဘောကန်ဒေသနိုင်ငံတွေကတဆင့်ဖြတ်တန်းရမှာအခုခါရေခဲလောက်အောင်ချမ်းရေးလာတဲ့ရာသီဥတုအောက်မှာခိုလုံစရာနေရာမရှိတဲ့ဖြစ်မျိုးတွေနဲ့လည်းရင်ဆိုင်နေကြရပါတယ်ခင်ဗျာ။